ပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့နော်။ဟုတ်ကဲ့ပါရှင်။ဒီကနေ့မှမပန်ဆဲလိုတယောက်ပြောဆိုထားတာကတော့မျိုးလာမှာ6000တွေထားခဲ့ပြီးပြေးတယ်ဆို။စောင့်စည်းကမ်းမရှိတဲ့ကောင်တွေကကို6000လေးတော့ကိုပြန်ယူသွားမှာပေါ့ဆိုပြီးခြေပြက်လက်ပြက်တွေတော့မကောက်နိုင်တော့တဲ့လက်တီတို့ရဲ့အဖြစ်ကိုပြောဆိုထားပါရစေ။ထို့သတင်းဖြစ်စဉ်မှာသခိုင်းတိုင်းကတာမျိုးနဲ့ချောင်းဝရွာမှာမိုတာလီကျွာဘက်သို့ခြိတက်လာသောစစ်သားများကိုဒီဇင်ဘာလ17ရက်နေ့နနက်9:42မိနစ်ကမိုင်းဆွဲတိုက်ခိုက်ခဲ့ရာ၄ဦးသေဆုံးပြီး10ဦးထပ်မံတဲ့ဒဏ်ရာရရှိခဲ့ကြောင်းမျိုးလာပီရပ်ထံမှသိရှိရပါတယ်။စစ်ကောင်စီတပ်မှ88လက်အောက်ခံခါလဲရ88တပ်မှစစ်ကြောင်းမှုဇေယမင်းဦးဆောင်သောအင်အား68ယောက်ပါစစ်ကြောင်းကိုမျိုးလာ KPDF တပ်ခွဲ1ဗိုလ်မှူးချုပ်တပ်ခွဲမှမိုင်းဆွဲတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။တည်ဆုံးသွားသောအကြမ်းဖက်စစ်သားအလောင်းများကိုနောက်တန်းနဲ့အနီးတစ်ဝိုက်မှမြေမြုပ်သွားပြီးခြေပြက်လက်ပြက်များဖြစ်သွားသောစစ်သားများကိုထမ်းထုတ်တည်ဆောင်သွားကပြက်ကျန်ခဲ့သော6000များကိုမျိုးလာ PDF တပ်ဖွဲ့မှမြေမြုပ်ပေးခဲ့ရကြောင်းမျိုးလာ KPDF ကထုတ်ပြန်ပြောဆိုထားပါသည်။ထို့အပြင်ပဲခူးတိုင်းရေတားရှိမြို့နယ်စီပိုင်းကျေးရွာထိန်းတိုင်းတက်ဆွဲထားသောအကြမ်းဖက်စစ်ကောင်စီစစ်တပ်စခန်းကိုယမန်နေ့ဒီဇင်ဘာလ17ရက်ည9နာရီခန့်ကအဝေးထိန်းပိုင်းဖြစ်ပေါက်ခွဲတိုက်ခိုက်ခဲ့ရာတည်ဆုံးထိခိုက်မှုရှိနိုင်ကြောင်းတောင်မင်းသားရေတာရှိ PDF ထံမှသိရပါဗျ။အဆိုပါအကြမ်းဖက်စစ်ကောင်စီစခန်းသည်အင်အား35ယောက်ခန့်ရှိပြီးတောင်ငူခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တရင်3501တပ်ခွဲ3တောင်မင်းသားညီနောင်တပ်ဖွဲ့နှင့်တန်တောင်မြောက်ပိုင်းဦးကိုကြီးဦးစည်းသောတပ်ဖွဲ့တို့မှပူးပေါင်းကအဝေးထိန်းမိုင်းနှလုံးဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းမိုင်းကွဲပေါ်တည်တည်ရောက်ရှိလာသည့်စစ်သားများထိခိုက်ဒေဆုံးမှုရှိနိုင်ကြောင်းသိရပါဗျ။နောက်ထပ်တင်ဆက်ပေးချင်တာကတော့မြမတော်လန်ရေးအောင်ပွဲသတင်းဖြစ်ပါတယ်။တမတ်ကြီးဦးကျော်မိုးထွန်းကိုမြမအမြဲတမ်းကိုယ်စားလှယ်အဖြစ်ဆက်ထားဖို့ကုလသမဂ္ဂကဆုံးဖြတ်လိုက်ကြောင်းကိုတင်ဆက်ပေးပါမယ်။တမတ်ကြီးဦးကျော်မိုးထွန်းကိုမြမအမြဲတမ်းကိုယ်စားလှယ်အဖြစ်တနည်းဆက်လက်ထားရှိဖို့ကုလသမဂ္ဂအထွေထွေညီလာခံရဲ့ Credential Company ကဆုံးဖြတ်လိုက်တယ်လို့သိရပါဗျ။မနေ့ကကျင်းပခဲ့တဲ့ကုလသမဂ္ဂအစည်းအဝေးအတွင်းနိုင်ငံကိုယ်စားပြုမှုတမတ်တဲ့ Credential Committee အစည်းအဝေးကနေတမတ်ကြီးဦးကျော်မိုးထွန်းကိုလက်ရှိအတိုင်းဆက်ထားဖို့သဘောတူညီခဲ့ကြတာဖြစ်ပါတယ်။ကုလသမဂ္ဂ Credential Committee မှာကုလသမဂ္ဂလုံခြုံရေးကောင်စီအမြဲတမ်းအဖွဲ့ဝင် American, Russia, တရုတ်တို့အပါအဝင်နိုင်ငံ၉နိုင်ငံပါဝင်ကြပြီးတမ်မတ်ကြီးဦးကျော်မိုးထွန်းကိုပြီးခဲ့တဲ့ရက်ပိုင်းကရုရှားကကန့်ကွက်ခဲ့ပေမဲ့လည်းမနေ့ကအခုလိုဆုံးဖြတ်လိုက်ကြတာဖြစ်ပါတယ်။ထို့သောမင်္ဂလာရှိတဲ့သတင်းအကြောင်းအရာနဲ့ပတ်သက်ပြီးမပန်ဆဲလို့မှလည်းကုလ Credential Committee ကတမ်မတ်ကြီးဦးကျော်မိုးထွန်းကိုမြမအမြဲတမ်းကိုယ်စားလှယ်အဖြစ်ဆက်လက်ထားရှိဖို့အတည်ပြုလိုက်ပါတယ်။သဘောတရားကပြည်သူ့ခုခံစစ်မှာစကားစကားအရှုံးသမားတွေမှုကမားစင်မြင့်ကိုခွေးကတက်တောင်တက်ခွေးမရဘူးလို့ဆိုလိုတာပါ။ Okay နော်ဆိုပြီးတော့ဘောင်မွေနဲ့စစ်ခွေးအရှုံးသမားလေးတွေကိုပြောဆိုလိုက်တာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။အခုလိုအဆုံးထိနားဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါရစေ။နောက်ထပ်ပြည်ရင်းပြည်ပသတင်းတော်လန်ရေးဘတ်တော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။